ိတ်လည်းမကောင်းရင်ထဲမှာလည်းအရန်သတိရတယ်ပြီးတော့ဟိုဥကြောက်ဆူခဲ့တာဘာကြောင့်လဲကိုသားသမီးတပည့်သားသမီးတွေကိုတော်စေခြင်းတက်စေခြင်းလို့သွန်သင်ဆုံးမပေးခဲ့တာပါလားဆိုတာလေးပြန်တွေးမိတိုင်းစိတ်မကောင်းနေဖြစ်တယ်အများရမ်းပဲရင်ထဲမှာရှိပါတယ်ပထမဆုံးဆုံးဖြစ်တာဆိုရင်တော့အမကအရင်ကကာယလမယ်ပြိုင်နေပေါ့နော်ကာယလမယ်မှာတော့အမစုတွေကတော့ရှစ်စုလောက်တော့ရခဲ့တယ်ပေါ့အဲ့ဒီအချိန်တော့ဆိုရင်ဒီအဲ့ဒီကနေမှတစင်အမကိုဥကြောကနေပြီးသတိထားမိသွားတာပေါ့နော်သတိထားမိသွားပြီးတော့အမကိုဟိုထီဆိုင်ကြောင်ညာတစ်ခုပေါ့ဟိုကာယဗလမောင်ကြီးတွေနဲ့အဲ့လိုဗလရမ်းကောင်းတဲ့မောင်နေလဲပါတယ်နောက်ပြီးတော့အမကိုလုံးအစဉ်ပြေလှတယ်ဒီကာယလမယ်တယောက်ကိုဟိုသူတို့ငှားရိုက်ချင်တယ်ဆိုပြီးတော့ပြောရတဲ့အတွက်ကို shooting manager တွေကလည်းအမကိုငှားရတယ်ပေါ့နော်ချိန်ပြီးတော့အမကိုလာငှားပြီးတော့ဒီဥကြုံဟင်းရိုက်တဲ့ဒီထီဆိုင်မြားတခုအောင်တန်းစုထီဆိုင်ပေါ့အဲ့တော့ကတော့အဲ့ထီဆိုင်ကြောင့်ညာရိုက်ရင်းနဲ့မှဥကြုံရဲ့ခြံကြီးထဲမှာအမတို့သွားရိုက်ရတာအဲ့ဒီကနေမှစပြီးဥကြုံနဲ့အမတို့ကတိခွင့်ရသွားတာပေါ့နော်အဲ့ဒါအရင်စရိုက်ဖြစ်တယ်နောက်တဖြည်းဖြည်းနဲ့မှအမတို့ဒီဇကားတွေမှာဟိုဥကြုံရဲ့ခေါ်ယူအသုံးပြုမှုတွေနောက်ပြီးတော့နေရာတွေပေးတယ်ပေါ့နော်အမကိုတပည့်ဖြစ်လဲသူပညာတွေအများကြီးသင်ပေးခဲ့တယ်ပေါ့အဓိကတော့ဥကြောကစီကံရန်ကြီးတယ်ဒါတွေကတော့လူတိုင်းသိပြီးသားကိစ္စတွေပေါ့နော်ဥကြောကစီကံရှိတယ်သူလှုပ်တဲ့အလုပ်ကိုတိတ်တက်တက်နဲ့အမြဲလှုပ်တယ်နောက်ပြီးတော့အမတို့ကိုသူမွေးတဲ့တပည့်တွေအကုန်လုံးကိုစီးနဲ့ကန်းနဲ့ဖြစ်စေခြင်းတယ်ပေါ့နော်ဟိုတိုးတက်စေခြင်းနဲ့အောင်မြင်စေခြင်းနဲ့ပြီးတော့ဟိုလူတွေအားလုံးနဲ့ကလူတယောက်ပေါ့အဲ့လိုမျိုးဖြစ်တာမျိုးထက်ကိုထူးထူးချွန်ချွန်သူမတူတဲ့အသွင်ကွဲပြားနေတဲ့လူမျိုးတွေဖြစ်စေခြင်းနဲ့စိတ်ဆန္ဒနဲ့အမတို့အများကြီးဟို philosophy တွေတတ်သနာတွေနဲ့ဟိုပညာတွေသင်ပေးခဲ့တာပေါ့နော်ဟိုအမတို့လည်းအထိုက်လျောက်တော့အနေငယ်ဝမ်းစာဖြစ်နိုင်ခဲ့ပါတယ်ဟုတ်ဥကြုံလိုမျိုးအပြေးဝါကြီးတော့ကိုကဥကြော်ရဲ့ကိုဘွားတော့မဖြစ်နိုင်ဘူးပေါ့နော်မဖြစ်နိုင်ဘူးဒါပေမဲ့ဥကြော်ရဲ့တွင်တင်ဆုံးမမှုတွေနဲ့ပဲအမတို့ကဥကြော်ရဲ့နီးစနစ်တွေပညာတွေအဲ့ဒီဝမ်းစာတွေကိုပေါ့နော်အမတို့ထိုက်လျောက်တော့ရခဲ့တာပေါ့အာရှူတင်မှာကတော့ခဏခဏကြုံတာပေါ့နော်ဥကြောကဆိုလို့ရှိရင်အမကိုဆက်ဆက်ရိုက်ခါကျတော့အမတို့ဒီအစ်တန်းတယောက်အနေနဲ့ဆိုတော့လေဘာမှ item မသိနားမလဲဘာမှမလုပ်တတ်မကင်တတ်ပေါ့နော်အဲ့လိုမျိုးနဲ့ဥကြောင်ကြောင်လေးတွေပေါ့နော်အဲ့လိုမျိုးအခြေအနေမှာဆိုရင်အမတို့ကိုဒီအများကြီးလူလားမြအောင်လို့ပေါ့နော်ပြုတ်ပြင်းဆုံးမတွင်တင်ပေးခဲ့တယ်ဟိုရှူတင်မှာဆိုလဲဟိုသူစိတ်တိုင်းမကြဘူးဆိုရင်အမတို့စူရာဟောက်တာဆဲတာအဲ့လိုမျိုးတွေရှိပါတယ်ဟိုကိုတယောက်တည်းလည်းမဟုတ်ဘူးဥကြောင်နဲ့ရိုက်ပူးတဲ့လူတွေအားလုံးဥကြောင်ကြောင်တိကြပါတယ်အဲ့ခါကျတော့အမတို့တွေကတော့ကြောက်တာပေါ့နော်ကြောက်ပြီးတော့ဥကြောင်ဆူလာဆူလေမရလေပဲဘာဆူလေအမအိုက်တမ်တွေကမထွက်လေပဲအဲ့ခါကျတော့ဥကြောကအသေးတွေရတာပေါ့အမကိုဆိုရင်အရန်တုံးတယ်ဆိုပြီးအမကသူပြောဘူးတယ်အဲ့တော့သူကနောက်ကျတော့အမရဲ့အကြောင်းကိုတဖြည်းဖြည်းသိလာတဲ့ခါကျတော့သူတေချာလေးကို control လုပ်ပြီးတင်မေးတယ်ပေါ့နော်အဲ့လိုမျိုးနောက်ပိုင်းမှာအမကတဖြည်းဖြည်းနဲ့ကိုလည်းပြုပြင်ပြောင်းလဲတယ်တင်တာတွေကိုလည်းမှတ်သားနာယူတယ်ပြီးတော့လိုက်လုပ်တယ်ပေါ့နော်လိုက်လုပ်တဲ့ခါကျတော့အမကတဖြည်းဖြည်းနဲ့ဟိုသူလိုချင်တဲ့ item ကိုလုံနိုင်ခဲ့တာပေါ့ဆူတာတော့အရန်ဆူတာအဲငိုကြီးချက်မနဲ့ကိုတရုပ်ဆောင်ခဲ့ရတာစိတ်လည်းမကောင်းရင်ထဲမှာလည်းအရန်သတိရတယ်ပြီးတော့ဟိုဥကြောက်ဆူခဲ့တာဘာကြောင့်လဲကိုသားသမီးတပည့်သားသမီးတွေကိုတော်စေခြင်းတက်စေခြင်းလို့သွန်သင်ဆုံးမပေးခဲ့တာပါလားဆိုတာလေးပြန်တွေးမိတိုင်းစိတ်မကောင်းနေဖြစ်တယ်အများရမ်းပဲရင်ထဲမှာရှိပါတယ်ဥကြော်ရဲ့ဘဝတစ်ချောင်းလုံးမှာရိုက်ခဲ့တဲ့ကားတွေကတော့အများကြီးပေါ့နော်သူဘဝတစ်ချောင်းလုံးရိုက်ခဲ့တဲ့ကားတွေတော်တော်များများလေအကောင်းနေကြီးပဲများရလေအဲ့တော့အမကတော့ကားကိုဘယ်ကားကြိုက်ပါလဲဘယ်ကားကြိုက်ပါလဲဆိုတာထက်သူကားတိုင်းအောင်ကားအောင်လုပ်တဲ့သူတယောက်ဖြစ်တဲ့အတွက်ကိုသူ့ရဲ့ကားတိုင်းအောင်အမကြိုက်တယ်ပြီးတော့သူ့ရဲ့တရုပ်ဆောင်မှုတွေကိုအမကအားကြတယ်ပြီးတော့သူတင်မေးတဲ့အတိုင်းပဲအမကစူးစမ်းရတယ်ပေါ့နော်အမနဲ့ရိုက်ခဲ့တဲ့ကားတွေဆိုလို့ရှိရင်လေတဘာဝစရုပ်တွေများရလေပြီးတော့ဟိုမိတ်ကပ်မပြင်းရတဲ့ကားတွေနောက်မိသားစုဇာတ်ကားမျိုးတွေပေါ့နော်အဲ့ခါကျတော့အမကဥကြောင်နဲ့ရိုက်လို့ရှိရင်အမြဲတမ်းဟိုမိတ်ကပ်လိမ့်ရတယ်ဆိုတော့တခါမှမရှိဘူးပေါ့နော်အမြဲတမ်းမျက်နှာပြောင်နေပဲရိုက်ခဲ့ရတာဆိုတော့တဘာဝစိတ်ရုပ်တွေများတာပေါ့အဓိကကတော့သူ့ရဲ့ပါရမီဓာတ်ခံကြောင့်
ပြီးလို့ရှိရင်သူ့စူးစမ်းမှုကြောင့်သူ့ရဲ့သူမတူတဲ့ထူးခြားတဲ့စွမ်းရည်တွေကြောင့်ပေါ့နော်တရုတ်ဆောင်ခြင်းတူပေမဲ့သူ့ရဲ့ထူးခြားတဲ့စွမ်းရည်တွေနဲ့သူ့ရဲ့ပါရမီတက်ခံတွေကြောင့်သူမတူတဲ့အားပေးမှုတွေလည်းရတယ်လို့သူမတူတဲ့အရေးချင်းတွေလည်းသူကပိုင်ဆိုင်ထားတယ်လေအဲ့တော့တရုတ်ဆောင်တွေသူ့လိုကိုလိုအများကြီးရှိကြတဲ့အထဲမှာမှသူကတမူထူးခြားပြီးထူးခြားဆိုတော့တောက်ပြောင်နေတောက်ပနေတဲ့တရုတ်ဆောင်တယောက်ဖြစ်နေတာပေါ့ဒါကတော့သူ့ရဲ့ဘဝဆက်ဆက်ကပါလာတဲ့ကုသိုလ်ကံတရားတွေနဲ့လည်းဆိုင်တယ်သူ့ရဲ့စူးစမ်းအထောက်မှုတွေနဲ့လည်းဆိုင်တယ်ဥကြောင်ရင်အလောက်တစ်ခုလောက်တော့မယ်ဆိုရင်ဘယ်ရမဆိုကြိုတင်တွေးတော်ပြီးကြံစီပြီးတော့မှသူကသူလောက်တာဒါတော့မှပေါ့ပြက်ပြက်လေးမလို့စင်းမော်ရောက်မှဒါဟုံငါရိုက်ရမှာပါလားဆိုပြီးအဲ့လိုတွေးတာမဟုတ်သူရိုက်ရမဲ့ဇက်ရုပ်ကိုသူ့ character ကိုသူကအယံကိုထဲထဲဝင်ဝင်လုံလုံအားကြည့်တဲ့အခါကျတော့သူများနဲ့မတူတဲ့လေးနက်မှုတွေသူ့မှာရှိတယ်လေစူးစမ်းအထောက်မှုကြိုတင်ပြင်ဆင်မှုတွေရှိတဲ့အခါကျတော့သူမတူတဲ့ထူးခြားတဲ့ဒီတရုတ်ဆောင်ပြည်ပြင်မှုတွေထွက်လာတာပေါ့နော်အဲ့ခါကျတော့ပရိသတ်ကလည်းရန်ကိုဟိုတဘာဝကြတဲ့ခါကျတော့အားပေးရတယ်ကြိုက်တယ်ပေါ့နော်အဲ့လိုမျိုးပေါ့ဥကျော်ရဲ့ဘဝဖြတ်သန်းမှုကိုဆိုရင်တော့မခွန်စင်ကဒါအတုယူစရာပေါ့နော်အားကျစရာအတုယူစရာပြီးတော့လေးစားစရာပုံကိုကြီးတယောက်ပေါ့သူကလုတ်မယ်ဆိုတဲ့အရာကိုတိတိကျကျပြက်ပြက်သားသားသူလုတ်နိုင်တယ်ဟိုအရာအလုံးစွန့်လွတ်နိုင်တယ်သူ့ရဲ့စိတ်ဓာတ်ကြီးကအရင်ပြင်းလွန်အားကြီးတယ်အဲ့ခါကျတော့ဟိုအားကြတာအားကြတယ်လေးစားတယ်ဒါပေမဲ့ကိုလိုင်းလောက်နိုင်ဖို့အရင်ခဲရင်နေခဲရင်နေသေးတယ်ပေါ့နော်ဒါပေမဲ့လည်းစူးစမ်းပြီးတော့အဲ့လိုမျိုးကူးကြော်လို့လုံနိုင်အောင်လို့စိတ်ကိုပြက်သားနိုင်အောင်ပေါ့နော်ပြက်သားနိုင်အောင်လို့အမတို့စူးစမ်းဖို့ကိုယ့်ကိုယ်ကိုတိစောင့်နေပါတယ်ဟုတ်ဥကျော်ပြောတာတခုရှိရလေကိုသွားကျင်တဲ့လမ်းကြောင်းကိုရွေးချယ်ခွင့်ရှိတာလူတဲ့အဲ့တော့ကိုဘယ်လမ်းအောင်သွားကျင်တာလဲအမတို့တွေလူတွေအကုန်လုံးကဧည့်သည်တွေပဲလေဒီလောကကြီးမှာဧည့်သည်ခဏလာဖြစ်ကြတာအချိန်တန်ကိုရဲ့ expiry date ဖြစ်သွားတဲ့နေ့ရောက်ပြီဆိုရင်လူတွေအကုန်လုံးကစွန့်ခွာသွားကြရမှာဒီလောကကြီးကိုချစ်တဲ့သူတွေအားလုံးကိုစွန့်ခွာသွားကြရမှာဖြစ်တဲ့အတွက်ကိုဘာလုပ်ချင်တာလဲကိုဒီလောကလူလောကကိုရောက်လာစဉ်တခဏအတော်တွင်ဧည့်သည်ဖြစ်ခွင့်ရစဉ်ခဏလေးအတော်တွင်မှာကိုနောက်ဘဝတွေအများကြီးမှာဘယ်လမ်းကိုသွားကြလဲဒါရွေးချယ်ခွင့်ရှိတာလူပဲဒါဆိုအမတို့ဒီဘဝမှာလူဖြစ်ခွင့်ရနေတာကံကောင်းတဲ့လူသားတွေလို့ပြောလို့ရမယ်အဲ့ဒီအတွက်ကိုကိုရွေးချင်တဲ့လမ်းကြောင်းကိုရွေးချယ်ခွင့်ရှိတာဖြစ်တဲ့အတွက်ကိုသူတို့တွေကညံအရန်ထက်မြက်တဲ့လူတွေထဲမှာပါတဲ့အခါကျတော့သူတို့လှုပ်တင်လှုပ်တိုက်တဲ့လမ်းကြောင်းသူတို့လှုပ်တင်လှုပ်တိုက်တဲ့အရာတွေကိုသူလှုပ်သွားတယ်လို့ပဲအမကမြင်တာပေါ့နော်လူတရာမှာတယောက်လည်းမလုံနိုင်သလိုဥပမာပြောရမယ်လူတသန်းမှာတယောက်တောင်မလုံနိုင်တဲ့လှုပ်ဆောင်မှုမျိုးတွေကိုသူတို့ကပုံဖော်သွားတယ်ပေါ့နော်ဒါပေမဲ့လူတွေကဟိုလုံမယ်ဆိုတဲ့စိတ်နဲ့လုံရင်တော့ရပါတယ်ဟိုအဓိကတော့ကိုယ့်ရဲ့စိတ်နဲ့ပဲဆိုင်တယ်ကိုယ့်ရဲ့စဉ်းစားဉာဏ်တွေးတောမှုတွေဆုံးဖြတ်ချက်တွေကိုယ်ဘာလုပ်ချင်တာလဲအဓိကလေးလေးနက်နက်ကိုဘွားကိုတိဆောက်ပြီးကိုဘွားကိုနောက်ရှေ့ဆက်မဲ့နောက်ဘွားပေါင်းများစွာအတွက်တွေးတက်မယ်ဆိုလို့ရှိရင်တော့သူတို့သွားတဲ့လမ်းစဉ်အတိုင်းကိုရီလေးလိုက်လှုပ်လို့ရနိုင်မှာပါအဲ့တော့ဘယ်သူမဆိုလဲဆန္ဒရှိရင်တော့ဟိုလှုပ်လို့ရပါတယ်အမအိုဦးကျော်ရင်ရဒီတပည့်ဖြစ်စမွေးတယ်ပို့ဘယ်လိုမျိုးခေါ်ပြီးစကားပြောတဲ့အချိန်မှာအမကလေးဘွားစပြီဒီနေ့ဒီချိန်ဒီသူနဲ့စတွေ့တဲ့ချိန်ဒီကြုံတွေ့ခဲ့ရတဲ့အကြောင်းအရာတွေအားလုံးကိုမေးတာပေါ့နော်မေးတဲ့ချိန်မှာအမကလည်းဟိုတခုမှမကြံအောင်အကုန်ပြောပြရတယ်အဲ့လိုကြံလို့လည်းမရဘူး तू ကလည်းဒါကုန်မဲလားကြံသေးလားအဲ့လိုမေးတယ်ပေါ့နော်မေးအကုန်လုံးကိုအမပြောပြရတယ်ရည်စားထားမှုတဲ့အကြောင်းအစအကုန်ပြောပြရတယ်ဒါပေမဲ့အဲ့နောက်အဲ့လိုမျိုးပြောပြမှလည်းဥကျော်က तू မွေးမယ် तू တပည့်တယောက်ရဲ့စိတ်အခြေအနေဟို तू က control လုပ်နိုင်မှာလေအဲ့တော့မမတို့ငိုတာပဲဖြစ်ဖြစ်ရီတာပဲဖြစ်ဖြစ်ဒေါသထွက်တာပဲဖြစ်ဖြစ်ဘလို့တရုတ်ဆောင်မှုမျိုးကိုပဲတရုတ်ဆောင်တယ်ဖြစ်စေအဲ့လူတယောက်ကိုသူကသူ့တပည့်အဖြစ်သူကဒီဝင်းစာတွေကိုတင်ပေးရပြီဖြစ်တဲ့အတွက်ကိုဒီလူတယောက်ကိုရဲ့ emotion ကိုသူသိမှဖြစ်မှာလေအဲ့ဒီအတွက်လဲသူကအဲ့ဒီ emotion ကိုအတိုင်းပဲသူကအမအကိုမျက်ရည်ကျအောင်လုပ်နိုင်တယ်ဒေါသထွက်အောင်လုပ်နိုင်တယ်အမျိုးစုံ emotion တွေရင်ထဲကထွက်လာအောင်ဥတော်ဖန်တီးပေးနိုင်တယ်အဲ့တော့အမမျက်ရည်မကျတဲ့ဇက်ရုပ်တွေဘလို့ရိုက်ရိုက်မျက်ရည်မထွက်တဲ့ character မျိုးတွေလည်းကြုံဘူးတယ်လူတွေအများကြီးထိုင်ဆောင်နေမင်းသမီးမျက်ရည်မကျလို့ဆိုပြီးတော့အဲ့လိုအကြာကြီးစောင့်နေအမကလူတစ်ယောက်ဖြစ်တဲ့အတွက်ကိုပြီးတော့ငကိုကလည်းစိတ်ကအမာကြီးလေအဲတောင်းတောင်းကလည်းမငိုတတ်ဘူးမျက်ရည်မကျတတ်ဘူးလို့စိတ်ခံစားမှုကလည်းနည်းနည်းလေး strong ဖြစ်တယ်ဆိုတော့မငိုတတ်ဘူးဖြစ်နေအဲ့ခါကျတော့ဥကျော်
ငိုအောင်လို့သူကဒီလိုသူမွေးတဲ့တပည့်ကိုသူဘယ်လိုမျိုးနီးနဲ့ငိုခိုင်းမှလဲဒီဘာမှမသိတဲ့လူတယောက်ကို technique သုံးလို့လည်းမရအောင်လေငိုနီးရှိတယ်အခုမှအမတို့ကသိတာနောက်ပိုင်းမှမှဒီငိုအောင်လုပ်တဲ့နီးရှိတယ်ဒါပေမဲ့အမတို့မသိတော့အဲ့တော့မငိုတတ်ဘူးပေါ့နော်အဲအကြောင်းလို့ရင်ထဲကိုရင်ဝင်အောင်သူကလူတယောက်ကိုငိုစေနိုင်မဲ့အကြောင်းပေါ့နော်ငိုစေနိုင်မဲ့အကြောင်းရင်းနေသူ့ရဲ့အဲသူ့မှာတည်ရှိနေတယ်အဲ့လူတယောက်မှာတည်ရှိနေတဲ့စိတ်မကောင်းမှုတွေဟိုဘဝနဲ့ life နဲ့ပတ်သက်တဲ့ဒီ family fee တွေအများကြီးရှိခဲ့ဘူးတယ်ဆိုရင်အဲ့ဒါတွေကို तू သိထားမှအမအောင်မျက်ရည်ချူလို့ရမှာလေအဲ့ဒါတွေကို तू သိထားပြီးသားဖြစ်တဲ့လူတယောက်ဖြစ်တဲ့အတွက်ကိုအမတို့အဲ့လိုမျက်ရည်ချူနိုင်သွားတာအဲ့တော့အဓိကအဲ့ဒါပေါ့နော်သူများတွေကဘယ်လိုမျိုးများပါးစပ်လေးလှုပ်တုပ်လေးနဲ့ပြောလိုက်တယ်ခဏလောက်နားကိုခေါ်ပြီးထိုင်ပြီးတော့ဒီလိုလေးခဏလေးပဲလှုပ်တုပ်လှုပ်တုပ်လေးနဲ့တူတူလေးပဲပြောလိုက်တဲ့အချိန်မှာအမမျက်ရည်ပေါက်ပေါက်ပေါက်ကြောက်အောင်ငိုသွားတဲ့အဆင့်ထိကိုရောက်သွားတယ်ဆိုတော့ဘေးရလူတွေကြည်နေတဲ့လူတွေကဥကြောင်းရင်ကဘလို့တမီးကိုဘာပြောလိုက်လို့တမီးကငိုတာလဲဆိုပြီးတော့မေးတယ်ပေါ့ဒါပေမဲ့ဘာမှပြောလို့မရအောင်လေဒါကြီးတော့ပြောပြလို့လည်းမရအောင်လေအဲ့တော့ဥကြောင်းရင်ကတော့အဲ့ technique တွေကိုလူတိုင်းကိုပေါ့နော်သူမွေးတဲ့တပည့်တိုင်းရဲ့ biography ကိုသူကအကုန်သိတယ်အကုန်လုံးကိုသူကဟိုမေးတယ်ပေါ့နော်အဲ့လိုမျိုးနဲ့ပဲသူ့ရဲ့တပည့်တွေအားလုံးကိုသူ control လုပ်သွားတာပေါ့